အရောက်တိုင်းဒေသကြီးချပုံခရိုင်ဒီရဲမြို့နယ်အတွင်းရှိပြည်သူများကိုဗစ် -19 ရောဂါဖြစ်ပွားမှုမရှိစေရေးအတွက်ကိုဗစ် -19 ရောဂါထပ်ဆောင်းကာကွယ်ဆေးများကိုယနေ့တွင်မြို့နယ်ပြည်သူ့စေယုံကြီးနှင့်မြို့နယ်မိခင်နှင့်ကလေးကျန်းမာရေးဌာနတို့တွင်ကာကွယ်ဆေးများထိုးနှံပေးလျက်ရှိသည့်အခြေအနေများယခုလိုပဲကြားသိခဲ့ရပါတယ်ခင်ဗျာကျွန်တော်ကဒေဒီရဲမြို့နယ်ပြည်သူ့ကျန်းမာရေးဦးစီးဌာနမှကျန်းမာရေးမှူးအစ်စင်တဦးကျော်စွာဝန်ဖြစ်ပါတယ်ခင်ဗျာကျွန်တော်တို့မြို့နယ်မှာကိုဗစ် -19 ရောဂါကာကွယ်ဆေးကိုပုံမှန်ထိုးနှံပေးလျက်ရှိရာယနေ့14ရက်နေ့မှစတင်ပြီးတော့ကျွန်တော်တို့ COVID-19 ရောဂါကာကွယ်ဆေးအသစ် Pfizer ကာကွယ်ဆေးကိုထိုးနှံပေးလျက်ရှိပါတယ်ထိုးနှံပေးလျက်ရှိရာမှာကျွန်တော်တို့ Pfizer ကာကွယ်ဆေးအမျိုးအစား2မျိုးအနေနဲ့ကျွန်တော်ထိုးနှံပေးမှာဖြစ်ပါတယ်ပထမမျိုးအစား Pfizer Original Strain ကာကွယ်ဆေးကိုတော့အသက်50နှစ်အထက်နိုင်ငံဝန်ထမ်းများအသက်65နှစ်နှင့်အထက်ပြည်သူလူထုများအသက်18နှစ်အထက်နာရာရှည်ယောဂါရှိသူများနှင့်ကိုယ်ခံအားကျဆင်းသည့်ယောဂါရှိသူများကိုယ်ဝန်ဆောင်မိခင်များအားထိုးနှံပေးမှာဖြစ်ပါတယ်။နောက်ဆေးအသစ်တစ်မျိုးဖြစ်တဲ့ Pfizer VCV ကာကွယ်ဆေးကိုတော့ကျွန်တော်တို့ကျန်းမာရေးဝန်ထမ်းများအသက်50နှစ်အထက်နာရာရှည်ယောဂါခံစားနေရသောပြည်သူများကိုထိုးနှံပေးမှာဖြစ်ပါတယ်။အခုကဲတော့ထိုးနှံပေးရမှာဆိုလို့ရှိရင်ကျွန်တော်တို့မြို့ပေါ်အနေထားနဲ့နော်မြို့နယ်ဆေးရုံမြို့နယ်မိခင်နဲ့ကလေးကျန်းမာရေးဌာနမှာခြေထိုးစုရက်များဖွင့်လှစ်ပြီးတော့ထိုးနှံပေးနေပြီဖြစ်ပြီးကျေးလက်ဒေတာများမှာဆိုလို့ရှိရင်လည်းတိုင်းနယ်ကျန်းမာရေးဌာနအလုံး10ခုမှာဆိုလို့ရှိရင်ဖွင့်လှစ်ပြီးတော့ပုံမှန်ထိုးနှံပေးသွားမှာဖြစ်ပါတယ်ကိုဗစ် -19 ရောဂါကာကွယ်ဆေးလာရောက်ထိုးနှံသည့်နိုင်ငံဝန်ထမ်းအကြီးအကဲတဦးကလည်းယခုလိုပဲပြောကြားထားပါတယ်ခင်ဗျာဘလို့ကျန်းမာရေးဌာနနေပြီးတော့အရင်းစားဝန်ထမ်းကြီးများကိုကိုဗစ်ကာဝေးဆေးထိုးပေးတဲ့ပြောက်နိုင်ငံတော်နဲ့တကွတာဝန်ရှိသူအားလုံးကိုအထူးကျေးဇူးတင်ကြောင်းပြောကြားလိုပါတယ်အခုအချိန်မှာဆိုရင်တကဘာလုံးပါလဲဒီကိုဗစ်ရောဂါပြန်လဲဖြစ်ပွားတာကိုကြားသိရတဲ့ဆိုကြောင်းအခုလိုစောစောစီစီဦးဖျားဖျားထိုးခွင့်ရတဲ့ပြောက်ပို့ပြီးတော့ကျေးဇူးတင်တဲ့ကြောင်းပြောကြားလိုပါတယ်အဆိုပါအသက်65နှစ်အထက်ပြည်သူများအသက်50နှစ်အထက်နိုင်ငံဝန်ထမ်းများကိုကိုဗစ် -19 ရောဂါထပ်ဆောင်းကာကွယ်ဆေးများထိုးနှံနေမှုများအားမြို့နယ်စီမံအုပ်ချုပ်ရေးအဖွဲ့ဝင်များဌာနဆိုင်ရာများလူမှုရေးအဖွဲ့အစည်းများကကူညီဆောင်ရွက်ပေးလျက်ရှိကြောင်းသိရပါတယ်ဒီသတင်းကိုဒီရေးပြန်ဆက်ကပေးပို့ထားတာဖြစ်ပါတယ်ခင်ဗျာ